ဟုတ်မင်္ဂလာပါကျွန်တော်တို့ဒီနေ့ကကျွန်တော်ညီကိုရေကိုစုံပြီးတော့ဒီပညာလဲပါတယ်ဒါကတော့ဂျေဇပ်ကာဝါဆောင်းအဖွဲ့ကညီကိုတွေပါမင်းရပါသူတို့တွေနဲ့အတူတူပေါ့နော်ဒီနေ့ကငါမများတတ်တဲ့လူတွေကိုကျွန်တော်တို့ကဘယ်လိုများမယ်ဆိုတာကိုကျွန်တော်သင်ပေးပါပါနေရာကတော့ကျွန်တော်ဒါမော်ဘီနဲ့နောက်ကုန်းမှာရှိတဲ့ဥဆုံးငါးကန်ဒါကျွန်တော်လာနေကြနေရာကျွန်တော်ပန်းပြနေကြနေရာဖြစ်တယ်အ
ဒီလိုရပြီလေပြလို့ရပြီနော်
ตัวเราอ่ะไหนน่ะโหตาเล่นน่ะโหอยู่ดีอยู่ได้ไม่ไล่ไม่พี่ออกมาตัวปิดตาเนาะอ่าโอเคเฮ้ยเอาเว้ยเอาดาวยาดีไว้เอาไอ้นี่ไล่ปิดเนาะโอเคเอาเอาอ่ะดิบีเดียเลโหเราเปลี่ยนไปแล้วดีป่ะอ่าไปแล้ว ไอ้กาวอ่ะเจอเรางาเหมียวเลยงาเนี่ยสอดซวยมาตัวละกามาดีเสร็จดีอ่ะเจอดีดรักโลกขอดีกองไปได้ไก่ไหนอยู่ดีแล้วป่าวก็มาปาจริงด่าเลยนเนเลยเสร็จไปชอบไปอ๋อแล้วชอบได้กามาดีโจเลยเสร็จดีอ่ะตันชอบได้ป่ะอ่ะงาซวยจนตีเลยอ๋อตันจ้าอ๋อๆแล้วถ้าชอบมั้ยอยากอยู่เดียวเลยอ่ะแล้วปีนี้โจเลยเนเลยตีนน่ะมั้ยปีนี้ไก่ไหนเอาตะเนียมาถอดอ่ะอ๋อครับเนี่ยถ้าจะเจอรู้ว่าเนี่ยเก็บไปไว้เนาะอ๋อครับครับแล้วก
င်းလိုက်ခုလိုနဲ့တင်းပြီးတော့ခိုင်းနိုင်လို့လူလေးဆက်ကြည့်ချင်းနေအခုမှပြက်လိုက်တာဟောဒါဒါဆိုချထားလိုက်ချထားလိုက်လို့ရတယ်ဟုတ်ပါဘူးအားဆွဲလေးချင်းခဏလေးစောင့်ပေးရအောင်နော်ဟောဒီကလေးစောင့်ပါအဲ့ဒီရေဆွဲတယ်ပြီးရတယ်လို့ဘုံပြေပြေဖတ်သွားတယ်ဖတ်လို့ချင်းမထွက်မှထွက်မှကြောင်လူလေးတော့ဟုတ်ပါဘူးနော်အားလည်းမပါတော့ဘူးဟုတ်ပါဘူးဒီငါးရကျောင်းတော့ပြတယ်မထွက်ပြန်ဘူးဘယ်နာတော့ငဘုံနဲ့ရင်စားတွေ့ဟုတ်ပြီဟုတ်ပြီကြောင်ငယ်ရောကကိုရခက်ခွေးယူပဲဒီဘက်ကိုပြီးငါ့ကိုလက်ခိုင်းတော့ဒီဘက်ကိုဆွဲကြအောင်အဲဟုတ်ပြီအဲရဟုတ်ပြီကောင်းလေဟဲ့ဒါဘယ်လိုဆွဲလဲအဲဒါဝင်နေလဲညီမကြီးညီမကြီးဟုတ်ခိုင်းတော့အောင်လဲဆက်ပြီးထောင်ပြီးဆွဲဟုတ်ပြီဒီအချင်းဟုတ်ပြီဒီကောင်းလေဒီလားဒီလားမေไก่ဟိုဘောပြလိုက်ပါမဲအဲမီမဲဘင်းကိုက်တော့ကျေပဲအကြီးပဲအငမုတ်လို့ခေါ်တယ်တန်ကြောင်းရမလို့နေမိုက်တယ်ဒုတိယကိုတင်ပဲဒုတိယကိုတင်ပဲတော်တော်လေးတာသမိတ်တာဝဲပါလေဟိုးပြန်လှုပ်ပြန်ပါလှုပ်ပဲလေဒါမှချလိုက်အဲ့တော့နောက်တစ်ခုပါပေါ့နော်အားတွေကိုဖြုတ်တဲ့အခါမှာ view site ပါဒီကောင်လေးကနားရကောင်သူကကုန်းပေါ်ရောခုံတဲ့လေခုံတယ်ဆိုတော့သူတို့ရဲ့တုံးရတယ်နော်အားမှာကိုရင်းညွန့်လာတယ်ဟာခိုက်တယ်တုံးရကျွန်တော်တို့ကခြေဖြုတ်ပါဟုတ်ကဲ့ဟေးဟိုးမလို့ဒါပေါ့ဂျိတ်စကောင်ဝတ်ပတ်စုဝတ်ကြောင်းအော်ဒီကောင်ဂျိတ်ကအော်အေးဟုတ်တယ်ဂျိတ်အမွားလေအများကြီးပဲဟုတ်ပြီထောင်ရိုက်ဗာဒီကျနေပဲဟုတ်ပြီဟုတ်တယ်ကိုတစ်ခေါက်တော့ထိုးသွားတော့သူပြောတဲ့ဟာလူသွားရင်လည်းဟုတ်ဟာလက်ထောက်ပဲနော်ထောက်เท่าไหร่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 ကျွန်တော်နေရတယ်
ကျွန်တော်ဒီတရေကမိတ်ဆက်ပေးခြင်းနဲ့စက်တီးတစ်ခုပါဒီလိုမျိုးကျွန်တော်ဘုံပြစ်လို့ရှိရင်၃ရက်ကောင်းတဲ့စက်တီးပေါ့နော်ဆော့ဖ်ကတ်စတင်းလေးလို့ခေါ်ရတာဒီလိုမျိုးစပွေးရှင်နဲ့ကျိုးထွက်တာကောင်းတဲ့စက်တီးကိုကျွန်တော်သုံးနေပါတယ်ဒါမှသာကိုပြစ်ခြင်းနဲ့နေရာကိုဝေးလန်လန်လှမ်းပြီးတော့ပြစ်လို့ရမှာဖြစ်တယ်ပေါ့နော်ဒါကြတော့ကျွန်တော်အခုဒီကောင်ဘယ်လောက်ထိဝေးလဲဆိ
ไปเลยไม่ไข่อ่ะก่อๆล่ะอ้าไม่เลยอ่าตูลงนี่มั่นตาดิ Game you, Mitch. Yeah. Saka. Saka. Yeah.